Do re mi na le de da be me guitar တီးတဲ့အခါမှာ key နားမလဲဘူးဟုတ်ကဲ့ပါဂီတာတီးတဲ့လူတွေတော်တော်များများကြုံရတဲ့အခက်အခဲတစ်ခုထဲမှာဒါလည်းပါပါတယ်ဒိုရေမီကဘာလဲဆိုတာသိတယ်ဒါပေမဲ့တချင်းတပုတ်ချင်းစီတပုတ်ချင်းစီတီးတဲ့အခါမှာ key အကြောင်းမသိဘူးအချို့ကဘယ်လိုရှိလဲဆိုတော့ key နဲ့ chord နဲ့လွဲပြီးတော့တူတယ်လို့မှတ်တဲ့လူတောင်ရှိတယ်အဲကြောင့်မို့လို့ဒီနေ့ကျွန်တော်အားလုံးကိုဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ sharing ပေးသွားမှာဖြစ်ပါတယ်အားလုံးမင်္ဂလာပါဒီနေ့ကျွန်တော်အားလုံးကို Do Re Mi Fa Sol La Ti Do Music note ခုနှလုံးနဲ့ key ပြီးတော့ chord ရဲ့အကြောင်းကို sharing ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တဲ့အကြောင်းအရာပါလဲဆိုတော့ music note ခုနှလုံးပဲဖြစ်ပါတယ်เนาะအဲ့ဒီ music note ခုနှလုံးကဘာတွေလဲဆိုတော့ဆန္ဒကျွန်တော်ဆိုပြသွားတဲ့အတိုင်းပဲ Do Re Mi Fa Sol La Ti ပြင် Do နဲ့ Do ကတူလို့ကျွန်တော်ခုနှလုံးလို့ပြောတာပဲဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့ music note ခုနှလုံးပဲဖြစ်ပါတယ်အဲ့ဒီ music note ခုနှလုံးကကျွန်တော်တို့ဆိုလို့ရှိရင်ပေါ့နော် C key ထဲမှာလဲ Do Re Mi Fa Sol La Ti Do လို့ဆိုတာဖြစ်တယ်ပြီးရင် key G ထဲမှာလဲ Do Re Mi Fa Sol ပဲဆိုတာဖြစ်တယ်အဲကြောင့်မလို့အခုကျွန်တော် key ဆိုတဲ့အကြောင်းကိုဆက်သွားပါမယ်เนาะ key အကုန်လုံးကဘယ်နှ key ရှိလဲဆိုတော့ကျွန်တော်တို့ key 12 key ရှိပါတယ်เนาะအဲ့ဒီ key 12 key ကဘာလဲဆိုတော့ C ရယ် C sharp ရယ်ပြီးရင် D ရယ် D sharp ရယ် E ရယ်ပြီးရင် F ပြီးရင် F sharp G G sharp A A sharp ပြီးတော့ B နောက်ပြီးရင် C ပြန်ရောက်လာပြီเนาะဒါကြောင့်မို့လို့ key စုစုပေါင်း12 key ရှိပါတယ်โอเคเนาะအဲ့ဒီ key တွေကဘာတွေလဲဆိုတော့ဥပမာပေါ့เนาะကျွန်တော်တို့ဂီတာဒါမှမဟုတ်တခြင်းတပုတ်တီးတဲ့အခါမှာဒီကျွန်တော်တို့လူတယောက်ချင်းစီရဲ့အတန်အနှင်းအမြင့်ကြောင်းကျွန်တော်တို့ဒီ key တွေကိုပြောင်းပြီးတော့တီးရတာဖြစ်ပါတယ်โอเคเนาะဥပမာအနေနဲ့တခြင်းတပုတ်ကိုကျွန်တော်အားလုံးကိုတီးပြကြည့်ပါမယ်เนาะတစ်ချက်လောက်နားထောင်ကြည့်ပါမနေ့ပြန်ကြရင်ပါလုံးမဲ့ကိုယ်စိတ်ကူးနဲ့စီစဉ်ဆွဲအဲ့ဒီမနေ့ပြန်တကယ်ရောက်ဖို့တေချာဘူးကွယ်โอเคဒါတော့ key C ထဲမှာဖြစ်ပါတယ်เนาะဒါတော့အတန် level ကိုနားထောင်ကြည့်ပေါ့เนาะကဲအခုကျွန်တော် key G ထဲမှာတီးပြကြည့်ပါမယ်โอเคနေပြန်ကြရင်ပါလို့မေကိုယ်စိတ်ကူးနဲ့စီစဉ်ဆွဲအဲ့ဒီမနေ့ပြန်တကယ်ရောက်ဖို့တေချာဘူးကွယ်โอเคဟုတ်ပြီဒါကတော့ key တစ်ခုနဲ့တစ်ခုမတူညီတဲ့အတွေ့အကြုံမို့လို့အတန်အနှိမ့်အမြင့်လဲကွာတာဖြစ်ပါတယ်เนาะဆိုတော့ key G လိုမျိုးဆိုရင်ကျွန်တော်အမြင့်တန်လုံးဝအော်လို့အဆင်မပြေပါဘူးโอเคအဲ့ဒီ key ဆိုတာဒီလိုမျိုးပုံစံပဲဖြစ်ပါတယ် key အမျိုးမျိုးရှိတယ်เนาะ key 12မျိုးရှိတယ်အဲ့ဒီ key 12မျိုးလုံးကိုကျွန်တော်လေ့ကျင့်ထားလို့ရှိရင်တခြင်းတပုတ်ပုတ်ဆိုတဲ့အခါမှာကိုယ်အဆင်ပြေတဲ့ key ရွေးတီးလို့ရတာပေါ့โอเคเนาะကဲဒါဆိုရင်နောက်ထပ်တစ်ခုကဘာလဲဆိုတော့ chord ပဲဖြစ်ပါတယ်โอเคchord ကဘယ်လိုမျိုးပုံစံလဲဆိုတော့ chord တစ်ခုမှာ note 3လုံးရှိပါတယ်เนาะအဓိက note က3လုံးရှိပါတယ်အဲ့ဒီ note 3လုံးကကျွန်တော် major ဆိုရင်1 3 5ဖြစ်တယ်เนาะပြီးရင်ကျွန်တော် minor ဆိုရင်လည်း1 3 flat နဲ့5ပါโอเคအဲ့ဒါကတော့ကျွန်တော် theory ပုံမှန်တေချာလေ့လာလို့ရှင်တော့ပုံနာလဲပါလိမ့်မယ်အဲ့ဒါကိုကျွန်တော်အသေးစိတ်မပြောတော့ပါဘူး chord နဲ့ကျွန်တော် key ကလုံးဝမတူပါဘူးเนาะkey တစ်ခုမှာဥပမာကျွန်တော်တို့ဂီတာပေါ်မှာတီးမယ်ဆိုရင်အဓိက chord ကကျွန်တော်တို့6 chord ရှိပါတယ်အဲ့ဒီ6 chord လုံးကိုကျွန်တော်လေ့ကျင့်လို့ရှိရင်တခြင်းတီးလို့အဆင်ပြေပါပြီဘယ်လိုမျိုးပုံစံလေ့ကျင့်လဲဆိုတော့ကျွန်တော်တို့ family key တစ်ခု
ချင်းစီထဲမှာရှိတဲ့ chord တွေကိုလေ့ကျင့်လို့ရှင်တော့ကျွန်တော်တို့ပို့ပြီးတော့အဆင်ပြေပါလိမ့်မယ်โอเคเนาะကဲဒါဆိုရင်အခုကျွန်တော်အဓိကပြောချင်တာကတော့ဒီ family chord အကြောင်းကိုတော့ကျွန်တော်မပြောတော့ဘူးဘာဖြစ်လဲဆိုတော့ကျွန်တော်ပြောဖူးတဲ့ဗီဒီယိုတွေရှိပါတယ်တကယ်လို့အားလုံးသိချင်တယ်ဆိုရင်ဒီဗီဒီယိုကိုပြန်ပြီးတော့သွားကြည့်လို့ရပါတယ်โอเคเนาะဒါဆိုရင်အဓိကဒီနေ့ကျွန်တော်ပြောပြချင်တဲ့အရာက do re mi fa sol la ti do ကအတန်ခုနှစ်တန်ပဲရှိပါတယ် music note เนาะပြီးတော့ key က key 12ခုရှိပါတယ်အဲ့ဒီ key 12ခုစလုံးက do re mi fa sol la ti do ဆိုလို့ရတယ်ဒါပေမဲ့အတန်အနှိမ့်အမြင့်ကတော့သူမှမဟုတ်ဘူးတချင်းတီးတဲ့အခါမှာလည်း key ရွေးတီးလို့ရှိရင်ဒီပုံစံတိုင်းပဲ key C တီးရင်တော့ key C ထဲမှာရှိတဲ့ chord 6ခုကိုတီးရမှာဖြစ်တယ်ပြီးရင် key D ကိုတီးလို့ရှိရင်လည်းဒီထဲမှာရှိတဲ့ chord 6 chord ကိုကျွန်တော်ရွေးပြီးတော့တီးရမှာဖြစ်ပါတယ်เนาะအဓိကကတော့ကျွန်တော်တို့ family chord တွေကိုတည်တည်ချာချာလေးလေ့ကျင့်ထားရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ family chord လေ့ကျင့်ထားလို့ရှင်တချင်းတီးလို့အဆင်ပြေပါပြီတကယ်လို့နားမလဲတာလေးတွေရှိတယ်ဆိုရင်လည်းကျွန်တော် comment မှာထပ်ပြီးတော့မေးလို့ရပါတယ်အခုလိုမျိုးအဆုံးထိကြည့်ပေးတဲ့အသက်ကြောင့်မို့လို့လည်းအားလုံးကိုကျေးဇူးတင်ပါတယ်တကယ်လို့ဒီဗီဒီယိုကိုကြိုက်တယ်ဆိုရင်ဒီဗီဒီယိုကို like and share လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ